ရောဘတ်လီဝန်ဒေါစကီဟာပုတ်တဟူးနေကဘာစီလိုနာကစားသမားအဖြစ်တရားဝင်ကြေညာခဲ့ပြီးသူ့ရဲ့မယုံနိုင်လောက်အောင်ဂိုးသွင်းစွမ်းရည်တွေကိုဆက်လက်လှုပ်ဆောင်ဖို့စားလောင်နေသေးတယ်လို့အခိုင်အမာဆိုပါတယ်။ဘိုင်ယန်မြူးနစ်ကနေယူရိုတန်50ဝန်းကျင်နဲ့ခေါ်ယူခဲ့တဲ့ပိုလန်တိုက်စစ်မှုကိုကလပ်ဥက္ကဋ္ဌဂျိုအန်လာပေါ်တာနဲ့တူဘာစီလိုနာကစားသမားအဖြစ်တရားဝင်မိတ်ဆက်ခဲ့ပါတယ်။လာလီဂါအသင်းဟာဒေးဗစ်ဘက်ခမ်းရဲ့အင်တာမိုင်ယာမီကို 6-9 ဂိုးမရှိနဲ့အနိုင်ရရှိပြီးတော့အမေရိကန်ခီးစဉ်၄ပွဲအတွက်စတင်ခဲ့ပြီးတရက်အကြာမှာမိတ်ဆက်ခဲ့တာပါ။လီဝန်ဒေါစကီဟာစာချုပ်သစ်ကိစ္စအငင်းပွားမှုအပြင်နီးဗျူဟာရွေးချယ်မှုတွေနဲ့ပတ်သက်ပြီးနီးပြဂျူလီယန်နာဂယ်မန်နဲ့ထိတ်တိုက်တွေ့ပြီးနောက်ဂျာမန်ချန်ပီယံဒင်းကနေထွက်ခွာခဲ့တဲ့အသက်33နှစ်အရွယ်ကစားသမားအသင်းနဲ့သူစတင်ဖို့မဆောင်နိုင်တော့ဘူးလို့ဆိုပါတယ်။လီဝန်ဒေါစကီဟာ2014မှာဘိုင်ယန်ကိုရောက်ရှိလာခဲ့ပြီးပြိုင်ပွဲစုံ385ပွဲမှာ344ဂိုးသွင်းယူပြီးတော့ဘွန်ဒက်လီဂါရဲ့တရာဒီတဲသွင်းဂိုးဆန်ချိန်ကိုချိုးဖျက်ခဲ့ပါတယ်။ဒါပေမဲ့သူဟာဒီသတင်းပတ်ကုံမှာလတ်စ်ဗီဂတ်စ်မှာသူ့ရဲ့ဘာဂါပွဲဥထွက်ကိုပြိုင်ဘက်ရီယယ်မန်ဒရီနဲ့ရှင်ပြိုင်ကစားနိုင်မှာဖြစ်ပြီးသူကဒီအခိုက်အတန့်ကိုရောက်ဖို့ကျွန်တော်တို့ခက်ခက်ခဲခဲစူးစမ်းလှုပ်ဆောင်ခဲ့တယ်။ဒါပေမဲ့နောက်ဆုံးမှာတော့အဲ့ဒီကိုရောက်ခဲ့ပါတယ်။ကျွန်တော်အောင်မြင်ဖို့အမြဲတမ်းစားလောင်နေပြီးအနိုင်ယူလို့တဲ့စိတ်တက်ကိုပိုင်ဆိုင်ထားတယ်။ဒါကကျွန်တော်အတွက်စိန်ခေါ်မှုအသစ်တစ်ခုဖြစ်ပြီးဒါကကြီးမားတဲ့အလားအလာရှိတဲ့အသင်းသတင်းလို့မြင်ထားပြီးသားပါ။အရေးအသွေးတွေအများကြီးရှိပြီးကလပ်အတွက်အကောင်းဆုံးလုပ်ပေးချင်ပါတယ်။အစင်သစ်ဖြစ်နေပါပြီ။လီဝန်ဒေါစကီဟာငွေကြေးအကျပ်တဲကြားကဘာစီလိုနာကိုပြောင်းရွှေ့သွားခဲ့တာပါ။ကလပ်တင်းကယူရို1ဘီလီယံနီးပါးအကျွေးတွေရှိနေပေမဲ့လည်းတိုက်စစ်မှုဟာ AC မီလန်ကနေIvory Coast ကွင်းလယ်လူ Frank Cassie, Chelsea နောက်ခံလူ Christian San, ပြောင်းရွှေ့ကြေးအလွတ်နဲ့ Brazil တောင်ပံကစားသမား Rafinha ရုနောက်ကလပ်ရဲ့စတုတ္တမြောက်နွေရသည့်အပြောင်းရွှေ့ခေါ်ယူမှုဖြစ်လာပါတယ်။ကျွန်တော်တို့အနေနဲ့ပြန်လည်ဖွဲ့စည်းမှုကိုအကောင်းဆုံးလုပ်ဆောင်နေပါတယ်လို့ La Borda ကပြောပါတယ်။ဒီလိုဖြစ်မြောက်ဖို့အတွက်ကျွန်တော်တို့အများကြီးလုပ်ခဲ့ရပါတယ်။မင်းအတွက်ကြီးမားတဲ့မျှော်လင့်ချက်တစ်ခုရှိတယ်။မင်းကဘောလုံးကျယ်ပွင့်ပါ